မင်္ဂလာပါခင်ဗျာ PPC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကို London မြို့ကနေတင်ဆက်ပေးနေပါပြီကျွန်တော်မောင်ဇေယျပါ Syria ကဂူတာအရှိန်ကျန်းကိုစစ်ဝါတပ်တွေကထိုးစစ်ဆင်တိုက်ခိုက်နေရမှာအရက်သားတွေဒါဇင်နဲ့ချီသိမ်းဆုံးခဲ့ရပါတယ်ကာတဝမ်ဝါဝေးဖွားပြီးတလားမဖြစ်ခင်သိမ်းဆုံးရတဲ့ကလင်းငယ်ပေါင်းတစ်နှစ်ကိုနှစ်သန်းခွဲတဲ့မနေ့ရှိနေပါတယ်ကျွန်တော်ဒီ training camp မှာနဗန်သမိုင်းနဲ့အရင်ချင်ပါတယ်လာမယ့်တောက်ကြနေ့ကမ္ဘာ light heavy weight ရွှေကပတ်လူပွဲကြီးမှာဘရဇီးလ်ကမချားတို့နဲ့ရှင်ပြိုင်ထိုးသတ်မဲ့ online and sam blue ray ပြင်ဆင်ထားပါတယ် BBC ကသတင်းသက်မေးမြန်းထားပါတယ်ဆီရက်ကကူတာရှေ့ချမ်းကိုအစိုးရတပ်တွေကထိုးစစ်ဆင်တိုက်ခိုက်နေရမှာအရက်သားတွေပြစ်မှတ်ထားခံနေရတာတွေကိုရပ်ဖို့အတွက်ကုလသမဂ္ဂကပြောလိုက်ပါတယ်တပုံတွေထိန်းချုပ်ထားတဲ့ Damascus မြို့စုံအတွင်းပြီးခဲ့တဲ့24နာရီအတွင်းမှာလည်းအရက်သားတွေဒါဇင်နဲ့ချီသိမ်းဆုပ်ခဲ့ရတယ်လို့ဆီရက်ကတက်ကြွလှုပ်ရှားသူတွေကပြောပါတယ်။ဆီရီးယားစစ်ဘက်ကတော့ဘာမှတုံ့ပြန်ပြောကြတာမျိုးမရှိပါဘူး။အစိုးရဘက်ကတော့လက်နက်ကင်တွေကိုသာပြစ်မှတ်ထားတယ်လို့ပြောပါတယ်။အခုသတင်းထဲမှာစိတ်နှောက်ရှက်ဖြစ်စရာပုံရိပ်တွေပါလာနိုင်ပါတယ်။ကိုထက်အောင်ကဆက်ပြောပြပါပါ။ဆီရီးယားကရှေ့ကူတာအရက်မှာတိုက်ပွဲတွေအရှိန်ဟုန်မြင့်ဖြစ်ပွားနေပါတယ်။ပြီးခဲ့တဲ့တနင်္လာနေ့ကပဲအစိုးရကလေကြောင်းတိုက်ခိုက်မှုတွေထပ်လုပ်ခဲ့လို့အသေးပြောက်များခဲ့တယ်လို့လူယာနဲ့ချီလဲဒဏ်ရာရရှိခဲ့ပါတယ်။ဟမ်မော်ရီအရက်မှာလဲအသက်ရှင်ကျန်ရစ်သူတွေကိုအသေးအံရှာဖွေနေပါတယ်ဒီနေရာကငရဲပြည်လိုပဲလို့တက်ကြွလှူရှားသူတွေကပြောပါတယ်အရှိကူတာရဲ့တိုက်ပွဲတွေနောက်ဆုံးအဆင့်ရောက်နေပြီဆိုပြီးအစိုးရကပြောပါတယ်ဒါပေမဲ့အခုထိဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်အိမ်တွေလဲပြိုကျစီးရုံတွေလဲထိခိုက်ပျက်စီးခဲ့ပါပြီသူအမေကိုပြန်လိုချင်တယ်ဒီကနေအမြန်ဆုံးထွက်ချင်တယ်ဆိုပြီးဒီကလေးမလေးကငိုယိုပြီးပြောပါတယ်ဒီသားကန်ဒီကိုစီပိုင်းပုံးတွေနဲ့ကိုမြေပြင်ပစ်မစ်ဆိုင်ဒုံးကျည်တွေနဲ့ပါပြစ်မှတ်ထားတိုက်ခိုက်နေတယ်လို့အဲ့ဒီမှာရှိတဲ့သူတွေကပြောပါတယ် Today was a very miserable day for Istanbul ဒီနေ့ဟာအရှိကူတာအတွက်တော့ရန်ကိုကန်ဆိုးမှုမှောင်ကြတဲ့နေ့ပါလေကြောင်းကနေတိုက်ခတ်တာတွေရောဘုံကျဲပြီးတော့အမြောက်တွေတင်ပါပြစ်ခတ်နေကြတာပါနောက်ပြီးတော့အရင်တုန်းကမမြင်ရတဲ့ရဟိုက်နေလဲတွေ့ရတယ်အဲ့ဒါဒီမှာ TND အပြည့်ထက်ထားတဲ့စီပိုင်းပုံးတွေပါတာလေအဲ့ဒီလိုမျိုးဘုံတလုံးကရက်ွက်တစ်ခုလုံးကိုပြာကျနေတယ်လို့ဒီကဒေသခံတွေကအကြောက်ဆုံးတစ်ခုပါဒီဒေသကလက်နက်ကင်တွေကိုရှင်းထုတ်ပြီးအစိုးရကအပြည့်အဝပြန်လည်ထိန်းချုပ်သွားမယ်လို့ဆီးရီးယားအစိုးရနဲ့ရုရှားမဟာမိတ်တပ်တွေကတန်တိတ်ထန်ချထားပါတယ်ဒါပေမဲ့ဒီနေ့အတွင်းတရက်တည်းရဲ့လူသေနှုန်းကလည်းအမြင့်ဆုံးဖြစ်လာနေတော့ဘလောက်ထိတည်ကြည်ပျက်စီးပြီးမှစစ်ပွဲကြီးပြီးစီးမှလဲဆိုတဲ့မိခွန်းတွေကလည်းရှိနေပါတယ်ကျွန်တော်ထအောင်ပါခင်ဗျာအလ္လာဟူအက်ဘာရာခုတော့တခြားနိုင်ငံတကာသတင်းတွေကိုဆက်ပြီးရှုစားပါခင်ဗျာထိုင်းတရားရုံးကကျွဲဝါတဲ့ဂျပန်စီးပွားရေးသမားတစ်ယောက်ကိုအငှားကိုဝင်တွေနဲ့ဝေးဖွားစေခဲ့တဲ့ကလေး73ယောက်ကိုအုတ်ထိန်ခွင့်ပေးလိုက်ပါတယ်မေဆူတိုရှီရှီကဲတာရဲ့အမှုကြောင့်စီးပွားဖြစ်အငှားကိုဝင်ဆောင်မှုတွေနဲ့ပတ်သက်ပြီးစိုးရိမ်မှုတွေရှိလာနေပြီးထိုင်းနိုင်ငံမှာလည်းဒါကိုဖိတ်ထားပြီးဖြစ်ပါတယ်သူကိုစစ်ဆေးရမှာလဲလူကုန်ကူးတဲ့ထောက်ထားမျိုးဘာမှမတွေ့ရပဲမိသားစုကြီးကြီးနဲ့နေကျင်သူတယောက်သာဖြစ်တာကိုတွေ့ခဲ့ရပါတယ်။ပရဟိတဖွဲ့ Oxford မြေအခြေခံ Mark Golding ကသူ့စီကဝန်ထမ်းတို့ရဲ့ Haiti မှာပြုမှုခဲ့တဲ့ပြုမှုတွေနဲ့ပတ်သက်လို့တောင်းပန်လိုက်ပါတယ်။သူကိုပြည်ရှာနိုင်ငံရေးသမားတွေကဒီပရဟိတလုပ်ငန်းအနေနဲ့သူတို့ဝန်ထမ်းတွေ Haiti မှာမလျော်ကန်တဲ့လင်ကိစ္စတွေလုပ်ခဲ့ကြတဲ့ပတ်သက်လို့ဘလို့ကင်တွယ်နေသလဲဆိုတာကိုမေးမြန်းနေပါတယ်။နိုင်ငံတကာဖွံ့ဖြိုးရေးဆိုင်ရာကော်မတီကနောက်ထပ်ဒီလိုအဖြစ်မျိုးတွေမကြုံရအောင်ဘယ်လိုစီမံဆောင်ရွက်ထားသလဲဆိုတာကိုလည်းသိချင်နေကြပါတယ်။အီရန်နိုင်ငံကတခိရံမြို့မှာမနေ့ညကဆူဖီဘာသာရေးဂိုင်းတစ်ခုနဲ့လုံခြုံရေးတွေအကြားရေဆိုင်မှုတွေဖြစ်ခဲ့ရမှာလုံခြုံရေးတပ်ဖွဲ့ဝင်5ဦးသေဆုံးခဲ့ရပါတယ်။အင်တာနက်ပေါ်မှာတက်လာတဲ့ပုံရိပ်တွေထဲမှာအဲ့ဒီဒီကရုံးနှိမ်နေရဲတွေကိုဘတ်ကားတစ်စင်းကဝင်တိုက်လိုက်တာကိုတွေ့ရပါတယ်။အဲ့ဒီကနဘာဒီဒါဗစ်ရှစ်အဖွဲ့ကထိမ့်သိမ်းခံထားတဲ့သူတို့လူတွေကိုပြန်လွှတ်ပေးဖို့တောင်းဆိုနေကြတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်တွေကအစိုးရဆန့်ကျင်တဲ့စရပြပွဲတွေအတွင်းမှာလည်းလူ300လောက်ဖမ်းဆီးခံခဲ့ရပါတယ်။အဓိကတော့ငွေကြေးပြိုလဲပြီးငွေကြေးဖောက်ပွားမှုတွေအဆပတ်များလာလို့စီးပွားရေးပါရိုက်နေနေတဲ့ဗင်နီဇွဲလားကသူတို့ရဲ့ကိုယ်ပိုင် digital ငွေကိုထုတ်လိုက်ပါတယ်။ပက်ထရိုးလိုအမည်ပေးထားတဲ့ token ကရေနံစိမ်းတစ်စီးလောက်တန်မာဖြစ်ပါတယ်။သမရကလည်းဒီနည်းနဲ့တခြားပေးစရာရှိတာကိုပေးပြီးအနောက်နိုင်ငံတွေရဲ့ပိတ်ဆို့အရေးယူမှုတွေကိုလည်းရှောင်ရှားနိုင်မယ်လို့မျှော်လင့်နေပါတယ်။ကမ္ဘာတစ်ဝန်းမှာမွေးဖွားပြီးတလမပြည့်ခင်မှာပဲသေဆုံးရတဲ့ကလေးငယ်ပေါင်းတစ်နှစ်ကိုနှစ်သန်းခွဲတဲ့မနေ့ရှိနေပါတယ်။အဲ့ဒီသေဆုံးမှုတွေကတချို့ဟာကာကွယ်လို့ရနိုင်တယ်လို့ကုလသမဂ္ဂကလေးများဆိုင်ရာရန်ပုံငွေအဖွဲ့ UNICEF ကပြောပါတယ်။နောက်ဒီလိုမွေးကိစ္စကလေးသေဆုံးမှုကလည်းနေရာဒေသနဲ့လိုက်ပြီးကွာခြားမှုတွေရှိနေပါတယ်။
ဂျပန်အိန္ဒိယနဲ့အာဖရိကတိုက်ကမာလာဝီနိုင်ငံတို့ကမွေးကင်းစာကလေးသိမ်းဆုပ်မှုတွေအကြောင်းကိုမိုးမြင့်ကပြောပြမှာပါဒါကတော့လေးရဲ့သားပဲရှိသေးတဲ့နောင်ချမ်းဆိုတဲ့ကလေးငယ်ပါဂျပန်မှာမွေးလာတဲ့နောင်ချမ်းအတွက်ကံကောင်းတယ်လို့ပြောရမှာပါကမ္ဘာမှာဂျပန်ဟာတလအတွင်းအရွယ်ကလေးငယ်တွေအသက်ရှင်ဆုံးအမြင့်ဆုံးနိုင်ငံဖြစ်ပါလေဂျပန်ကချမ်းသာတယ်လို့ကျန်းမာရေးစောင့်ရှောက်မှုလည်းကောင်းပါလေဂျပန်ကကလေးငယ်တိုင်းဟာဒီလိုစာအုပ်လေးတွေရကြပါလေမိခင်ဝမ်းနဲ့သတိတည်တဲ့အချိန်ကစလို့အသက်6နှစ်အထိကလေးငယ်ရဲ့ကျန်းမာရေးမှတ်တမ်းလည်းဖြစ်ပါလေကမ္ဘာမှာကလေး9ယောက်မွေးတိုင်းအဲ့ထဲမှာအိန္ဒိယကတယောက်ပါပါလေဒါပေမဲ့ကလေးတွေရဲ့အသက်ရှင်ဆုံးကဂျပန်လောက်မကောင်းပါဘူးအိန္ဒိယမှာကနိုင်တိုင်းမှာမွေးကင်းစကလေး68ယောက်သေဆုံးနေပါတယ်ဒီမျိုးသမီးဆိုရင်ပြီးခဲ့တဲ့သုံးဘက်ကဘိုပါမှာမိန်းကလေးမွေးခဲ့ပါတယ်ဒါပေမဲ့မိခင်တချို့ကတော့အာဟာရချို့တက်မှုနဲ့ကိုဝင်ဆောင်ရင်ကျန်းမာရေးဆောင်ရှောက်မှုမရတာကြောင့်သူတို့ကလေးတွေကမွေးပြီးကြာကြာမနေရပါဘူးဝေးလံခေါင်းတည်တဲ့နယ်တွေမှာဆိုရင်အခြေအနေကပိုဆိုးပါတယ်ဖီခရန်ဆိုတဲ့တားငင်နဲ့တူတွေ့ရတဲ့မာတီဆိုတဲ့အမျိုးသမီးမှာပြီးခဲ့တဲ့လတုန်းကအာတီဆိုတဲ့မိန်းကလေးမွေးခဲ့ပြီးမဲ့ရက်ပိုင်းမှာပဲတေဆုံးခဲ့ပါတယ်မာတီပြောတာကတော့သူကလေးအာတီမွေးတော့အများရန်အန်နဲ့နှုတ်တိုက်လို့လည်းမရဘူးဆေးရုံတွေကလည်းလက်မခံဘူးတချို့ဆေးရုံကလည်းပိုက်ဆံရှိမှတက်လို့ရတယ်ပိုက်ဆံရှာလို့ရတဲ့အခါမှာတော့ကလေးကအသက်မရှိတော့ဘူးလို့ကလေးနှစ်ဦးတေဆုံးမှုတဲ့မာတီကပြောပါတယ်ဒါကတော့မာလာဝီနိုင်ငံကအာနက်ဆိုတဲ့မိန်းကလေးပါဒီနိုင်ငံမှာတော့16နှစ်အတွင်းမှာမွေးကင်းစကလေးတေဆုံးမှုကထက်ဝက်လျော့နေလာပါတယ်သူတို့ရဲ့အောင်မြင်မှုတော့ချက်ကတော့ကလေးတွေကိုအိမ်မှာမမွေးခိုင်းမဲ့ဆေးရုံဆေးကန်မှာမွေးခိုင်းတာပါ Alright မဆီယနာကကူကူတကယ်ထူးခြားပါတယ်ဒီမှာဆိုအခုအညီအများကြီးရတယ်အိမ်မှာမွေးရင်သွေးသွန်နိုင်တယ်ဒီမှာတော့တခုဖြစ်ရင်ဆရာတွေကကုပေးနိုင်တယ်အလွန်ငယ်ရွယ်တဲ့မိခင်တွေကမွေးလာတဲ့အခါဖြစ်စေလားမစီပဲမွေးလာတဲ့ကလေးမျိုးတွေမှာဖြစ်စေတေဆုံးနိုင်တဲ့အန္တရာယ်ပိုရှိနေပါတယ်ဒါကြောင့်ဒီမှာဆရာဝန်တွေကတော့မိခင်တွေကိုတားပိုက်ကောင်နီလန့်ကိုအသုံးပြုခိုင်းပါတယ်ပုံမှန်ကိုလေးချင်းမရှိတဲ့ကလေးတွေကိုမိခင်ရင်ဝင်ထဲထားပြီးကုသတာမျိုးဖြစ်ပါတယ်အဓိကအပြင်တော့မာလာဝီဟာပညာရှင်တွေရဲ့နီလန့်သည့်အကြံပြုချက်တွေအပေါ်လေ့လာပြီးလက်ခံကျင့်သုံးလာကြတယ်လို့ UNICEF ကလည်းပြောပါတယ်ခင်ဗျာကျွန်တော်မိုးမြင့်ပါ VC မြဝပိုင်းကနေတင်ဆက်နေတဲ့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုရေဒီယိုကနေလည်းနားဆင်နိုင်ကြပါတယ်မနေ့6နာရီခွဲကနေ9နာရီအထိတစ်ချိန်နဲ့ည7နာရီတိတိကနေ7နာရီ45အထိတစ်ချိန်ထုတ်လွှင့်ပေးနေပါတယ်အဲ့ဒီစီစဉ်တွေပြပြချင်းလဲထပ်မံထုတ်လွှင့်ပေးရမို့တရက်ကို၄ချိန်ထုတ်လွှင့်တင်ဆက်ပေးနေပါတယ်ခင်ဗျာခုတော့အားကစားသတင်းတွေကိုဆက်ရှုစားရအောင်ပါပျောင်းချမ်းဆောင်းရာသီအိုလံပစ်ပြိုင်ပွဲမှာတော့ဒီနေ့ကနေဒါကရွှေနှစ်ခုထပ်ယူသွားခဲ့ပါတယ်မြို့သမီးအလုစကီပြိုင်ပွဲမှာကနေဒါက KC Sharp က Half Five ပြိုင်ပွဲမှာဆုတ်ခူးခဲ့တာဖြစ်ပါတယ်နောက်ပြီး Tessa Virtue နဲ့ Scott Boyce တို့ကရေခဲပြင်အလပြစကိတ်ပြိုင်ပွဲမှာရွှေရခဲ့တာပါပြည်သူအကစားသမားတွေကလည်းအဲ့ဒီပြိုင်ပွဲတစ်ခုလုံးမှာငွေရခဲ့ကြပါတယ်ဒီလိုရွှေနှစ်ခုထပ်ရပေမဲ့လည်းကနေဒါဟာစုတစိတ်ရရှိမှုဈေးအမှာတော့တတိယနေရာမှာပဲရှိနေပါသေးတယ်ဘောလုံးသတင်းတွေဘက်ကိုကြည့်အောင်ပါမနေ့ကအင်္ဂလန်က FA ဖလားပြိုင်ပွဲမှာတော့မထင်မှတ်ထားတဲ့ရလဒ်ကြီးပေါ့ခင်ဗျာဝီကင်ကမန်ချက်စတာစီးတီးကိုတကောကောမရှိနဲ့အနိုင်ယူလိုက်လို့ဒီနေ့မှာခြေစွမ်းတွေသိပ်ပြနေတဲ့မန်စီးတီးကိုပြိုင်ပွဲကနေထွက်သွားပြီဖြစ်ပါတယ်Manchester City က Fabian Delph အထုတ်ခံရလို့ Wigan ကဒုတိယပိုင်းကိုတယောက်သားနဲ့ကစားနိုင်ခဲ့ပြီး Will Grigg ကအနိုင်ကိုသွင်းယူပေးခဲ့တာဖြစ်ပါတယ်။အဲဒါကြောင့်ပဲ Man City ရဲ့ဖလားလေးလုံးရယူရဲ့အိမ်မက်ကြီးလည်းပြတ်သွားခဲ့ရပြီဖြစ်ပါတယ်။နေ့ကျတော့ Champions League ပွဲတွေကစားကြဖို့ရှိပါတယ်။ Barcelona က London မှာ Chelsea နဲ့လာကမာဖြစ်သလို Bayern Munich ကတော့ Turkey ကဘရှိတက်စ်ကိုလက်ခံကစားမှာဖြစ်ပါတယ်။ Chelsea ရဲ့နေ့ပြအန်တိုနီယိုကွန်တီကတော့ဒီပွဲအတွက်စိတ်လှုပ်ရှားနေလို့အဲ့လိုတော့မပြောဘူးလို့ဆိုပါရယ်သူကဘာစီလိုနာကပြည်တွင်းပြိုင်ပွဲတွေမှာခြေစွမ်းတွေပြနေပြီးသူတို့အသင်းကတော့နောက်ဆုံး12ပွဲမှာ4ပွဲပဲနိုင်ထားလို့ဘာစီလိုနာကိုပဲတစ်ပေးကြလိမ့်မယ်လို့ထင်ကြောင်းလည်းပြောပါရယ် One Championship ရဲ့ Middleweight တန်းကဘာ Champion Aula Anson နဲ့ Heavyweight တန်း Brazilian Jiu-Jitsu Champion Brazil နိုင်ငံသားမချားတို့တို့လာမယ့်တောက်ကြနေ့ February 23မှာရန်ကုန်သုဘနာမိုးလုံလေလုံအားကစားကွေးမှာlight heavyweight ရွှေကပတ်လူပွဲကြီးအတွက်ရှင်ပြိုင်ထိုးသတ်ဖို့ရှိပါလေ။အဖမ်းချုပ်တော်တဲ့ဂျူဂျီဆုသမားမချတော့ကိုအောင်လာကဘလို့ရှင်ပြိုင်ကစားဖို့ရှိသလဲဆိုတာ BBC သတင်းတော့ကိုငင်းချင်းကအောင်လာကိုသိသက်တွေ့ဆုံလေးကြည့်ထားပါလေခင်ဗျာ။ဂျူဂျီဆုအားကစားသမားဆိုသူအားနဲ့အားသာချက်ကဂျူဂျီဆု
နပန်းအနေမျိုးလုံးဝညာအားသာချက်ရှိရတယ်။ဒါသူအားနေချက်ကဟို stand up fighting မှာအားနေချက်ရှိရတယ်။အဲဒီဆိုကျွန်တော် stand up fighting တုံးမယ်။ကျွန်တော်စိတ်မှာတရားရခိုင်ယုံကြည်ရကျွန်တော် stand up ကသူ့တဲ့ပူကောင်းလို့ဆိုကျွန်တော်ယုံကြည်ပါတယ်။ဟုတ်ကဲ့ဗျ။ဒါပေမဲ့ပရိသတ်တချို့ရောပြီးတော့ jujitsu ဟိုကြည့်ကြတယ်ပေါ့နော်။ jujitsu ကိုနားလည်ကြတဲ့လူတွေတချို့ရောပြောကြတာမှာပေါ့နော်။ကောင်လာက jujitsu တမားကိုဒီအထိုးအကန်နဲ့ပဲပြိုင်မယ်ဆိုတဲ့အပေါ်မှာသူ့ကိုထိုးဖို့ကန်ဖို့နည်းနည်းလေးအကောင်အကြီးတယ်ပေါ့နော်ပြိုင်ဘက်ကအကုန်လုံးလဲကြီးတယ်ပေါ့အဲ့တော့ထိုးဖို့ကန်ဖို့လဲထိုးနိုင်ဖို့အတွက်ဆိုရင်တော်တော်ကြီးကိုရုံးကန်ရမယ်လို့ယူဆကြတာလည်းရှိပါတယ်ဗျအဲ့ဒီလိုမျိုးမှတ်ချက်တွေအပေါ်မှာရောကောင်လာရဲ့ဘယ်လိုတုံ့ပြန်ချင်ပါလဲဗျတုံ့ပြန်လို့မလို့အောင်သူတို့ရဲ့ opinion ပဲပေါ့နော် opinion ရှိရကောင်းပါတယ်ဒါပေမဲ့ဒီဘွဲမှာတော့သူတို့ဟိုကြည့်ရှုပါကျွန်တော်ထိုးရကန်တယ်ဟိုတုံးပြီးပြီးတော့သူ့နိုင်အောင်ဒီဇိုင်းမယ်ကျွန်တော်တဲ့ပေါင်ချင်းနဲ့ဆိုတော့10ပေါင်တော့ပဲပူကြည့်မယ်ထင်တယ်အဲ့ဒီဟာကိုကျွန်တော်ဂရုမစိုက်ပါဘူးဟုတ်ကဲ့ဗျတစ်ဖက်မှာလည်းပေါ့နော်ပြီးခဲ့တဲ့ကောင်လာကစားခဲ့တဲ့ပွဲတွေကက်လျက်ပွဲနှစ်ပွဲရောအားလုံးကအချုပ်နဲ့ပဲနိုင်ခဲ့တယ်ပေါ့နော်အဲ့တော့အခုအထိုးနဲ့နိုင်ဖို့အတွက်ဘယ်လောက်လေ့ကျင့်ထားလဲဗျကျွန်တော်နေ့တိုင်းလေ့ကျင့်ထားနော်တစ်ဖက်မှာ6ရက်နေ့တိုင်းအဲ့ဒီသူ့ဟာကလည်းကျင့်ထားပါတယ်ဟုတ်ကဲ့ဗျအချင်းတဲ့အချိန်မှာရောကောင်လာဘယ်လိုလူမျိုးတွေနဲ့ကျင့်တော့ဗျဟုတ်ကဘာမှာအကောင်းဆုံးလူတွေနဲ့ကျွန်တော်ကျင့်ပါတယ်ဒီကျွန်တော်ဘော်ဒမွန်မနေရဘော်ဒမွန်မှာမနေပဲနဲ့ဟိုဖလော်ရီဒါဆင်းလာပြီးတော့ကဘာမှာအကောင်းဆုံးလူတွေနဲ့ကျွန်တော်ကျင့်ပါတယ်ဟုတ်ကဲ့ဗျကောင်လာကူဆိုရင်အဲ့ဒါဆိုရင်အရင်နဲ့ပို့ပြီးတော့ပို့ပြီးတင်းလင်းမြန်မြန်မြင်ရမလားပို့ပြီးတော့လက်သေးချက်တွေမြင်လာမလားပြင်းတဲ့လက်သေးချက်တွေမြင်လာမလားပရိသတ်အနေနဲ့ရောဘာတွေပို့မြင်ရလာဖို့ရှိလဲဗျတောက်ချံမြားမှာဒီတောက်ချံမြားမှာဟိုပို့ပြီးတော့ဟိုလက်သေးအခြေတုံးအောင်နဲ့ကျွန်တော်ရဲ့ movement တွေကပို့မြန်မယ်ပို့လင်းမယ်အဲ့ဒီပွဲမှာသူတို့တွေးလာနိုင်မှာပြိုင်ဘက်ကိုကျွန်တော်တို့ကြည့်ကြည့်တော့လဲပြိုင်ဘက်ကသူကအဖမ်းချုပ်ကိုတော်တော်ကြီးကိုလုတ်တာတွေပြီးခဲ့တဲ့ပွဲတွေမှာကျွန်တော်တွေ့ရတယ်ဗောနော်အဲ့ဒီအဖမ်းချုပ်မခံရဖို့အတွက်ရောကောင်လာဘယ်လိုပြင်ဆင်ထားလဲဗျကျွန်တော်ဒီ training camp မှာနပန်းသမိုင်းနဲ့အရင်ကျင်ပါတယ်အကောင်းဆုံးကမ္ဘာမှာအကောင်းဆုံးနပန်းလုံးဝလူနဲ့ကျင်ပါတယ်သူတို့ထိတ်တောင်မလုပ်နိုင်အောင်ဆိုရဲကျွန်တော်ကျင်ထားပါတယ်အဲနောက်ထပ်ကောဘယ်လိုမျိုးကိုလေးချိန်တိုးတဲ့ဒီအချီတန်းပူတွေနဲ့ကစားဖို့ပြင်ဆင်ထားတာရှိလဲဘာကြောင့်ကစားဖို့ဆုံးဖြတ်ရတာလဲသိချင်ပါတယ်ဗျဒီကမ္ဘာက light heavyweight ကမ္ဘာနော်အဲ့ဒီဟာဟိုသူတို့ရဲ့light heavyweight champion ကတော့မကစားတော့ retire ဆိုတော့အဲ့ဒီဟာ opening ရှိရဲ့အဲ့ဒီအချိန်မှာ one championship ကျွန်တော်ပေးရဲ့အဲ့တော့ပေးတော့ကျွန်တော်ယူမယ်နောက်ဒီနှစ်မှာပဲအဲ့ဒီ middleweight ကိုကျွန်တော်ဒီပွဲပြီးရင် middleweight ကို defend လုပ်ရမယ်အဲ့ဒါ defend လုပ်မယ်အဲ့ပြီးတော့အချိန်ရရင် light heavyweight ကို defend လုပ်မယ်ဟုတ်ကျွန်တော်ဆုံးပြတာโอเคเนี่ยไอ้คู่ light heavyweight อันตันมาเดี๋ยวโนမျိုးสันเจิงตินแก่เองบ่เลยกูตอกจาญมาနိုင်ခဲ့တယ်ဆိုရင်ဒါ MMA တမိုင်းမှာအရင်ရှိဘူးလားဗျဒီ light heavyweight နဲ့ middleweight နှစ်ခုဆုံးရရဲ့ champion တယောက်ဆိုတယောက်မှမရှိဘူးသေးဘူးအဲ့ဒီဟာကိုကျွန်တော်ဘတ်စမန်ဦးဆုံးဟိုတမိုင်းမှာကျွန်တော်ရအောင်ဆိုပြီးကျွန်တော်ကြိုးစားတယ် February 23ရက်တောက်จาญมาကြည့်ကြမှာပေါ့ခင်ဗျာကိုတော့တရုတ်ပြည်ကဖိုရှက်မှာမီးလာတွေကိုအသွင်တစ်မျိုးနဲ့ထွန်းခဲ့ကြပုံကိုရှုစားရအောင်ပါသူတို့ကသုံးဘက်မြင်ဤပညာသုံးထားတဲ့ပုံရိပ်တွေနဲ့နှစ်ပေါင်းထောင်ချီရှိတဲ့သူတို့ယဉ်ကျေးမှုသပိုင်းကိုပုံဖော်ကြတာပါနောက်ခံကတော့15မီတာမြင့်ပြီးတော့မီတာ60တောင်မှကျယ်တဲ့ရေပန်းတွေပဲဖြစ်ပါတယ်လူထောင်ပေါင်းများစွာလာကြည့်တဲ့အဲ့ဒီမီးလာပြပွဲတွေကိုမတ်လ2ရက်နေ့အထိကျင်းပသွားမှာလည်းဖြစ်ပါတယ်ဒီစီမားပိုင်းရဲ့နောက်ဆုံးသတင်းတွေဓာတ်ပုံတဲ့ဗီဒီယိုတွေကို www.bbcburmese.com မှာကြည့်ရအောင်ဖတ်ရှုနားဆင်နိုင်ပါတယ်ခင်ဗျာ။အဲဒီမှာသတင်းတွေအံတွဲစီစဉ်တဲ့အထူးစီစဉ်တွေကိုလည်းတင်ဆက်ပေးထားပါတယ်။ကုလိုဘီစီရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။ BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြချမ်းသာရှင်သာပါစေခင်ဗျာ။